တင်စားအရန်ဝင်းနေလွယ်တယ်ဆိုတော့သူတစ်ချက်ဆူလိုက်ပြီဆိုတော့လည်းမျက်ရည်ကကျလာတယ်ပြီးတော့စိတ်ထိခိုက်သွားတယ်တင်စားကဒေါသဖြစ်တာနည်းနည်းရှားတယ်တိတ်မဖြစ်လိဖြစ်တာမရှိဘူးအကောလုံး peace ပဲတင်စားကအများတော့အဖြစ်ကတော့တင်စားစကားမပြီးဘူးကစကားမပြီးဘူးတော်တော်များများပြောကြရဲ့အာတင်စားဒါလေးကိုတော့စူးစမ်းနေပါတယ်စကားပီပီလေးပြောနိုင်啊ဟုတ်ကဲ့ပါရိုက်ကူးနေပါရယ်မကြခင်မှာလဲတင်းချံရောက်တော့မယ်ဆိုတော့အခုတင်းချံစီရီလေးရိုက်နေရဖြစ်ပါရယ်နွေအော်အော်ဆိုရဲစီရီလေးပါဟုတ်ဟုတ်ကဲ့ဟာအဝညီကလေးပစ္စမမြတ်ပု္ပ္ပာအခု Fortune TV မှာပြနေရပေါ့နော်ဟုတ်တင်းစားကယုံကြည်ရယ်အဲ့ဒါလေးရောလေတကယ်ရှိရယ်ဆိုတာလေတင်းစားတခါမှလုံးမကြုံဘူးဒါပေမဲ့တင်းစားယုံကြည်ရယ်တင်းစားပဲမို့ဘယ်လိုရောမသိတင်းစားအမို့ဝညီလောကရယ်နဲ့ဆိုတော့ဟိုစူးစမ်းလေးလာခြင်းနဲ့တိခြင်းနဲ့စိတ်ဖြစ်လို့လားမသိဘူးပေါ့နော်ဟုတ်ဒီစိအဆိုအဆိုတော့အတစ်ကလေးပေါ့နော်အဆိုတော့အတစ်ကလေးရိုက်ဖြစ်ထားရယ်ပြီးတော့တင်စားအခုများတော့အဖေကတော့တင်စားကြော်ညာပေါ့နော်ကြော်ညာ commercial photo shoot လေးရိုက်ဖြစ်နေပါတယ်ဟုတ်တင်စားအရန်ဝင်းနေလွယ်တယ်ဆိုတော့သူတစ်ချက်ဆူလိုက်ပြီဆိုတော့လည်းမျက်ရည်ကကျလာရယ်ပြီးတော့စိတ်ထိခိုက်သွားတယ်တင်စားစိတ်တွေကလေဟိုဘယ်လိုပြမလဲဟိုဝေးပေါ့နော်ဝင်းနေဝါပေါ့မမသောတာဖြစ်ရင်လည်း तू ကလုံးဝအစွမ်းကုန်သောတာဖြစ်တယ်။ तू မဆူဘူးဆိုရင်အရန်တင်တာလို့ဆိုရှင်အရန်ဂယူစိုက်တယ်အရန်ဟွာဖြစ်တယ်။ तू သောတာပတ်ကွဲသွားပြီဆိုရင် तू ဘယ်သူမှထိန်လို့မရတော့။တင်စားကသောတာဖြစ်တာနည်းနည်းရှားတယ်။တိတ်မဖြစ်လိဖြစ်တာမရှိဘူး။အကောလုံး peace ပဲ။ live save ပေါ့နော်။ live save ကြတော့ဒါ project တွေနဲ့ကိုယ်တိုင်ထိတွေ့ပြီးတော့အလောက်လောက်တဲ့ခါကျတော့စိုးရိမ်နေပြီးတော့အဲ့စိတ်လေးတော့ worry စိတ်လေးတော့ရှိတာပေါ့နော်။ဟုတ်။တင်စားကအများတော့အဖြစ်ကတော့တင်စားစကားမပြီးဘူးကွ။စကားမပြီးဘူးတော်တော်များများပြောကြရဲ့အာတင်စားဒါလေးကိုတော့စူးစမ်းနေပါတယ်စကားပီပီလေးပြောနိုင်啊တင်စားကိုတကယ်ချစ်တဲ့သူတယောက်ရှိတာခဲ့ရင်တော့ဒါတင်စားဒါပရိသတ်ကြီးတာသိပေးမှာပေါ့နော်ဒါပေမဲ့အခုချိန်မှာလည်းဒါတင်စားကိုတင်စားငယ်တယ်လို့ထင်တယ်အလောက်ကလည်းဆက်လုပ်ဖို့ရှိရဲခါကြတော့ဒီအချစ်ရေးပိုင်းကိုတင်စားတိတ်ပြီးတော့ကူစားမပေးသေးဘူးပေါ့နော်ဒါပေမဲ့ကိုကိုတကယ်အချစ်စစ်အချစ်မဲ့နဲ့ချစ်တဲ့သူတယောက်ရှိတာရဲ့ခါကြရင်တော့ဒါပရိသတ်ကြီးအသိပေးမှာပါဟုတ်အာတင်စားအချစ်မကအလောက်တွေအများကြီးကြိုးစားနေပါရဲ့စီရီးတွေထွက်လာရဲ့ခါကြလို့ရှိရင်အပေးပါချစ်ခင်ပေးပါဆုံးဖြတ်ပေးပါဝေဖန်ပေးပါလို့ပြောချင်ပါရဲ့